မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ Facebook မှာ comment တွေကို like ဖတ်ကြည့်မယ်ဆိုရင်တခါတလေမှာကျွန်တော်တို့ဟောဒီလိုမျိုးစာလုံးအလှတွေနဲ့ comment ပေးထားတာတွေကိုမိတ်ဆွေတို့တွေ့မြင်ဘူးကြမှာဖြစ်ပါတယ်ဟုတ်ကဲ့ဒီကနေ့မှာတော့ဒါမျိုး comment လေးတွေကိုဘယ်လိုပေးရမလဲဆိုတာမိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာ Google Play Store ထဲကိုဝင်ပြီးတော့ software လေးတစ်ခုယူရမှာဖြစ်ပါတယ်ဒီ search bar နေရာလေးထဲမှာ comment add လို့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ် comment comment add ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်တော့ပုံစံတူ application တွေအများကြီးကြာလာမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်မိတ်ဆက်ပေးမယ့် application ကတော့ဟောဒီ application လေးဖြစ်ပါတယ် install button လေးကိုနှိပ်ပြီးတော့ဖုန်းထဲကို install သွင်းရမှာဖြစ်ပါတယ် install သွင်းချိန်မှာတော့ခဏတော့စောင့်ဆိုင်းရမှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ဖုန်းထဲကို application လေးဟာ install သွင်းနေဖြစ်ပါတယ်ဟောဒီ open နေရာကိုနှိပ်မယ်ဆိုရင် application စီကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ back key နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကနေပြန်ဝင်ပြမှာဖြစ်ပါတယ်ခင်ဗျာအခုဆိုရင် application လေးကကျွန်တော်ဖုန်းထဲကိုရောက်နေဖြစ်ပါတယ် application ထဲကိုဝင်လိုက်ပါခင်ဗျာဒီနေရာမှာ start button လေးကိုနှိပ်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ comment ပေးရင်ဖြစ်ဖြစ် messenger မှာဖြစ်ဖြစ်အသုံးပြုလို့ရမယ်စာလုံးအလှလေးတွေကိုမိတ်ဆွေမြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာအသုံးပြုရတာလည်းလွယ်ပါတယ် good night ဆိုတဲ့နေရာလေးကိုကျွန်တော်ဝင်ပြမှာဖြစ်ပါတယ်ဒါဆိုရင် good night ဆိုတာကိုစာလုံးလေးတွေနဲ့မျိုးစုံပုံဖော်ထားတာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာအသေးပုံလေးတွေပေးမယ်ဆိုရင်လည်း love and heart ဆိုတဲ့နေရာလေးကိုဝင်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကိုနှစ်သက်တဲ့ဟာကိုကျွန်တော်တို့ရွေးချယ်ပြီးတော့ copy ယူလို့ရပါတယ်မိတ်ဆွေအနေနဲ့ဒါကိုကိုနှစ်သက်တဲ့ဟာလေးတွေကိုရွေးချယ်ပြီးတော့သုံးစွဲလို့ရပါတယ်ကျွန်တော်ဟောဒီအသေးပုံစံမျိုးလေးတွေကိုဝင်ပြီးတော့ပုံလေးတစ်ပုံကိုယူမှာဖြစ်ပါတယ်ဟောဒီပုံလေးကိုယူလိုက်ပါတယ်ခင်ဗျာကျွန်တော် messenger ထဲကနေပြီးတော့ဒါကိုပို့ပြမှာဖြစ်ပါတယ် messenger ထဲကိုဝင်လိုက်ပါခင်ဗျာမိတ်ဆွေတယောက်ကိုကျွန်တော်ရွေးလိုက်ပါဦးမယ်ဟုတ်ကဲ့ကျွန်တော်တန်ငယ်ရေးတယောက်ကိုရွေးချယ်ပြီးရင်တော့အစောက copy ယူလာတဲ့စာလေးကိုဒီနေရာမှာ paste လုပ်ရမှာဖြစ်ပါတယ် copy ယူလာတာကို paste လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ send button လေးကိုပို့လိုက်ပါခင်ဗျာဟုတ်ကဲ့ messenger မှာပို့လို့ရတယ်လို့ Facebook ထဲမှာလည်းပဲ comment ကိုဒီစာလုံးလှနဲ့ပေးလို့ရပါတယ်ဒီ love and heart ဆိုတဲ့နေရာလေးကိုဝင်ပြီးတော့ကျွန်တော်ပုံလေးတွေကိုယူမှာဖြစ်ပါတယ်ဟောဒီပုံလေးကိုကျွန်တော် copy ယူလိုက်ပါတယ်ခင်ဗျာပြီးရင် application ကပြန်ထွက်ပြီးတော့ Facebook မှာ comment သွားပေးမှာဖြစ်ပါတယ် application ကထွက်လိုက်ပါခင်ဗျာပြီးရင် Facebook application ထဲကိုဝင်မှာဖြစ်ပါတယ် Facebook application ထဲကိုဝင်လိုက်ပါ comment ပေးမဲ့ post လေးတစ်ခုလောက်ကိုကျွန်တော်ရှားကြည့်ပါဦးမယ်ခင်ဗျာဒီ post လေးမှာ comment ရေးကြည့်မှာဖြစ်ပါတယ် copy ယူလာတဲ့ပုံလေးကိုကျွန်တော်တို့ဒီနေရာမှာ paste လုပ်လိုက်မှာဖြစ်ပါတယ် paste လုပ်ပြီးတဲ့အခါ send button လေးကိုနှိပ်လိုက်အောင်ပါပဲခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့ comment လေးဟာဟောဒီလိုပေါ်နေမှာဖြစ်ပါတယ် Facebook comment လေးတွေကိုစာလုံးအလှလေးတွေနဲ့ comment ပေးနည်း Messenger မှာလည်းပဲစာလုံးအလှလေးတွေနဲ့ message ပို့နည်းကိုဒီကနေ့မိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ